မှာဒီလိုတော့မရှိဘူး။ယောက်ျားလေးဖြစ်ခြင်းကမိန်းကလေးဖြစ်ခြင်းထက်ပိုတာမြတ်တယ်ဆိုတာအစ္စလာမ်မှာမရှိ။နော်အလ္လာဟ်ရဲ့ထံတော်ပါမှာအင်နာအကရမကုမ်အင်ဒလာဟီအတ်ကာကုမ်ဒီပေရန်ဒီအူဆူလ်ပဲရှိတယ်။ဘသူဘလောက်အလ္လာဟ်ကိုကြောက်မလဲ။ဘသူဘလောက်တကွာရှိမလဲ။အဲ့ဒီလိုပုံမြတ်မှာပဲ။နော်ကျွန်တော်တို့အိမ်မှာမိန်းကလေးရှိမယ်ယောက်ျားလေးရှိနော်အဲ့ဒီမိန်းကလေးအလ္လာဟ်ပူကြောက်ရင်ကျွန်တော်တို့ထပ်ပူပြီးသူအလ္လာဟ်ရဲ့ထံတော်ပါမှာအစင်တန်းမြဲမှာပဲ။ဂျန်နတ်မှာပုံမြင့်တဲ့အစင်တန်းသူရမှာပဲနော်ဒီလိုမဟုတ်ဘူးမနက်ဖြန်ဂျန်နတ်မှာယောက်ျားလေးတွေအားလုံးအပေါ်မှာနေပြီးတော့မှအောက်ကနေမိန်းကလေးတွေကိုစပြီးစီမယ်အဲအဲ့ဒီလိုတော့မဟုတ်နော်ဒါပေမဲ့တခါတော့ပါလေနော်နဗီကတော့ယောက်ျားလေးတွေတဲကပဲအလ္လာရှင်မြတ်တခင်ရွေးချယ်တယ်နော်ယောက်ျားလေးတွေတဲကပဲရွေးချယ်ဒါပေမဲ့မိန်းကလေးတွေမှာကောထွတ်မြတ်တဲ့သူတွေမရှိဘူးလားနော်မိန်းကလေးတွေမှာလည်းပဲမာရီယမ်ဘင်တီအင်မရန်တမနော်အီဆာအလိုင်ဆလမ်ကမိခင်ဒီတိုင်းပဲဟာဇတ်ခတိဂျာရဇီအလ္လာဟူတာလာအနာတခင်မကြီးဒီတိုင်းပဲဖီရောင်ကဇနီးတဲ့အာစီယာတခင်မဒီတိုင်းပဲဟာဇတ်အာရှာတခင်မဒါဒီအမျိုးသမီးတွေရဲ့အဆင့်အတန်းလည်းမနှိပ်ဘူး။နော်ဒါတော်တော်မြင့်မြတ်တဲ့အဆင့်အတန်းမျိုးကိုရရှိထားတာ။နော်အခုနကျွန်တော်တင်ပြလိုက်တဲ့ဒါအင်မတန်နော်အင်မတန်ထုကေအင်မတန်မြင့်မြတ်တဲ့ပုဂ္ဂိုလ်မွန်ကြီးတွေ။ဒါပေမဲ့နဗီရဲ့အဆင့်ကတော့အားလုံးထက်အမြင့်ဆုံးပဲ။အဲ့ဒီနဗီရဲ့အဆင့်ကိုတော့အလ္လာရှင်မြတ်တခင်အမျိုးသားတွေကိုပဲပေးတယ်။အဲနဗီပြီးတဲ့နောက်အမျိုးသမီးတယောက်ကြိုးစားတယ်နော်အလ္လာဟ်အမိတ်ကိုနာခံတယ်အလ္လာဟ်ကိုကြောက်တယ်အလ္လာဟ်နဲ့အင်မတန်နီးတဲ့အဆင့်ကိုသူရယူလို့ရတာပဲသူတော်စင်တွေထဲမှာရာဘီယာဘဆရီယာတခင်မကြီးရှိတယ်ဘလောက်ကြီးကျယ်တဲ့သူတော်စင်ဘလောက်မြင့်မြတ်တဲ့သူတော်စင်နော်ရာဘီယာဘဆရီယာတခင်မအဆင့်တန်းအင်မတန်မြင့်မှာနော်ရာဘီယာဘဆရီယာတခင်မရဲ့အဆင့်တန်းဒါကြောင့်နော်မင်းလေးတယောက်ကအလ္လာဟ်အချစ်တော်ဖြစ်လို့ရတာပဲနော်အလ္လာဟ်အချစ်တော်ဖြစ်ဖို့သူဘာမှပိဆက်စရာမလိုနော်သူနော်သူ့ရဲ့အမလ်အီဘာဒတ်နဲ့သူအလ္လာဟ်နဲ့နီးစပ်အောင်လုပ်လို့ရတာပဲနော်ဒါပေမဲ့ကျွန်တော်တို့မှတ်ထားပါအစ္စလာမ်သာသနာဟာအမျိုးသမီးတွေကိုနော်မဖိနှိပ်ထားဘူးအစ္စလာမ်သာသနာကအမျိုးသမီးတွေကိုမခွဲခြားထားဘူးဥပမာအဖြစ်ကျွန်တော်တို့အစ္စလာမ်သာသနာမှာကြည်လိုက်နော်ဥပမာအငွေကိစ္စနဲ့ပဲပြောဒီနေ့များသောအားဖြင့်အငွေနဲ့ပတ်သက်ရင်ပြောကြတယ်ယောက်ျားလေးကနှစ်ခုမိန်းကလေးကဘာလို့တစ်ခုပဲရတာလဲနော်ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ဘာလို့ပြောမလဲဥပမာအဖြစ်နော်ယောက်ျားလေးကနှစ်ခုအစ္စလာမ်ကပေးတယ်နှစ်ဟစ္စာမိန်းကလေးကတစ်ဟစ္စာနော်ဒီမှာမညီမျှဘူးလို့ကျွန်တော်တို့ပြောလို့မရဘူးဒီတော့အိမ်တိုင်းမှာလင်မယားရှိတယ်။နော်လင်မယားရှိတယ်။ယောက်ျားတစ်ယောက်မိန်းတစ်ယောက်သူတို့နှစ်ယောက်လင်မယား 2+1 မှာ3ဖြစ်သွားမှာပဲ။နော်နှစ်အပေါင်းတိဆိုရင်နော်3ဖြစ်သွားမှာပဲ။နော်ဥမာအဖြစ်မိသားစုတစ်စုမှာနော်မောင်နှမ4ယောက်ရှိတယ်။ယောက်ျားလေး2ယောက်မိန်းကလေး2ယောက်ထားပါတော့။နော်ယောက်ျားလေးတွေက2ဟစ္စာစီရ။မိန်းကလေးတွေက1ဟစ္စာစီရ။ယောက်ျားလေး2ဟစ္စာရတဲ့သူကသူမြတ်တယ်လို့ပြောလို့မရဘူး။သူသားတယ်ပြောလို့ဘာဖြစ်လို့လဲ။သူ့အိမ်မှာသူ့မိန်းမသူ့အဖေသင်သူ့မိန်းမဘယ်လောက်ပဲရမှာလဲ။တဟိစာပဲရမှာသူနဲ့သူမိမနဲ့ပေါင်းလိုက်ရင်3ပဲနှစ်အပေါင်း3ပဲဒီတိုင်းပဲမိန်းကလေးတွေကတဟိစာပဲရနော်သူတို့ကလည်းသူတို့ယောက်ျားကဟိုဖခင်ကွယ်လွန်တဲ့အခါသူယောက်ျားဘယ်လောက်ရမှာလဲနှစ်ပြန်ရနော်သူလည်းပဲသူတင့်နဲ့ဟိုနှစ်နဲ့ပေါင်းလိုက်ရင်3ပဲဒီတော့အလုံးလင်မယားတိုင်းလင်မယားတိုင်းက 2+1 3ကြီးပဲနော်ဘယ်သူမှအဲ့ဒီ3ထပ်မပူသွားဘူးနော်3ထပ်မပူသွားဘူးဒီပုံစံတစ်ခုနဲ့ကြည့်မယ်ဆိုရင်လည်းဒါမျှတာတာပဲနော်အားလုံး3ပဲနော်သူနဲ့သူ့ယောက်ျားနဲ့ပေါင်းလိုက်ရင်3သူနဲ့သူ့ယောက်ျားနဲ့ပေါင်းလိုက်ရင်3သူ့ယောက်ျားဒီယောက်ျားနဲ့သူ့မိန်းမနဲ့ပေါင်းလိုက်ရင်3အားလုံး3ပဲနောက်တစ်တစ်ချက်ကပါလဲနောက်တစ်တစ်ချက်ကပါလဲဆိုရင်နော်အမျိုးသားကအိမ်တော်ဦးစီးဖြစ်တယ်နော်သူကနော်သူ့စီပတ်စံရောက်လာရင်သူလုပ်ငန်းလုပ်ရမယ်ရှားရမယ်ဖွေးရမယ်ဇနီးမယားရှာကျွေးရနော်အမျိုးသမီးကသူ့စီပတ်စံရောက်လာရင်သူ့အတွက်စူထားယုံပဲသူ့အတွက်ရှာဖွေကျွေးမှုဖို့တောင်းဘူးသူ့စီမှမရှိတာမရှိဘူးလေသူ့သားသမီးနဲ့သူရှာချွေးစရာမလိုဘူးသူ့ယောက်ျားလည်းသူရှာချွေးစရာမလိုဒီပတ်စံ तू စုထားနော်ဒီပတ်စံနဲ့ तू လှုပ်လို့ကင်လို့ရတဲ့အမျက်တွေတိုးတယ်ဆိုရင်လည်းပဲအဲ့ဒါလေသူ့အစ်စာပဲသူ့တကူစာပဲဟိုယောက်ျားကြတော့ပြီးကြတာနော်သူ့တကူစာမှမဟုတ်တာသူ့မှာသားသမီး9ယောက်ရှိရင် तू ပိုင်တာအလုံး9ယောက်အတွက် तू နော်ရှာချွေးရမယ်ဒီ9ယောက်ကိုပြုစုပြောထောင်ရမယ်ဒီ9ယောက်ကိုပညာသင်ပေးရမယ်ဒီ9ယောက်တဲ့အထွေထွေစရိတ်တွေအများကြီးရှိတယ်ဒီတော့ယောက်ျားလေးတယောက်မှာကုံစရာအထွေထွေစရိတ်ကအများကြီးရှိတယ်ဘာကြောင့်လဲအစ္စလာမ်ကယောက်ျားလေးကိုအကုန်တောင်းဝန်တွေပေးထားတာ။နော်ကျွေးရမှာလဲတူတောင်းဝန်။နော်အဝေစားဝယ်ပေးရမှာလဲတူတောင်းဝန်။ပညာသင်ပေးရမှာလဲတူတောင်းဝန်။အဲ့ဒီစရိတ်တွေကနဲမှမနဲတာ။အဲ့ဒီတော့ယောက်ျားလေးစီမှာပိုလိုအပ်ချက်ရှိတယ်။အဲမိန်းကလေးကျတော့အဲ့ဒီလိုမဟုတ်ဘူးလေ။နော်သူ့ရတဲ့ပတ်စံကသူ့တကူစာပဲ။နော်နောက်ပြီးတော့သူ့ကိုတကူစာလို့ပြောရင်လဲသူ့ရတဲ့ပတ်စံသူစားမယ့်နေရာမှာလဲသုံးစရာမလိုသူ့သူ့ယောက်ျားရှာကျွေးမယ်သူအစင်သည့်နော်ဝိမန်နေရာလဲတုံးစရာမလိုသူ့အဝေစားသူ့ယောက်ျားတောင်းအောင်အစင်သိအောင်ဆုံးသူတင်အောင်မှသူ့ကဖန်တဖန်သူ့ယောက်ျားတောင်းအောင်ပဲနော်အဲသူ့ပစံပူပူရှာရှန်တတ်တတ်ပဲဒီလိုလိုအပ်ချက်ကဘယ်သူမှအများကြီးရှိ
အကြီးဒီနေရာမှာမြန်မြန်တက်တာယောက်ျားလေးဒလောက်မိန်းကလေးဒလောက်ဆိုရင်အဲ့ဒီမှာမှနာအင်စားဖြစ်တာနော်ဒါမဲ့အစ္စလာမ်ရဲ့ဥပဒေကမျှတာယောက်ျားလေးကိုတောင်းဝန်ပေးထားတယ်မိန်းမကိုရှာကျွေးရမယ်သားသမီးကိုဝတ်စားစင်ပေးရမယ်ကျွေးမွေးရမယ်ပြုစုရမယ်ပြုတောင်းရမယ်အဲ့ဒီအတွက်ခရကြလိုအပ်တဲ့အတွက်သူ့ရဲ့ရပိုင်ကိုအမွေကိုလည်းတပတ်လုပ်ပေးလိုက်တယ်မိန်းကလေးကိုဘာတောင်းဝန်မှမပေးတော့ဘာတောင်းဝန်မှမပေးတော့နောက်ဆုံးဒီမိန်းကလေးတတိချမ်းသာတယ်ကျွေးဝတယ်စူရင်လည်းပဲအဲ့ဒီခလေးတွေကိုကျွေးမွေးမယ်တောင်းသူ့မှာမရှိဘူးနော်သူ့မှာမရှိဘူးသူမကြည့်ဘူးပဲနဲ့သူ့ယောက်ျားငါးပြားမှသူ့ပစံယူပိုင်ခွင့်လည်းမရှိလေးစားအတက်မိတ်ဆွေညီနောင်များခင်ဗျာနော်အဲ့ဒီလိုဆိုရင်နော်မိန်းကလေးအတွက်လိုအပ်ချက်ကအများကြီးနော်ဒီလောက်မရှိဒါတော့ဒီမှာယောက်ျားလေးကနှစ်ပုံရချင်းမိန်းကလေးတစ်ပုံရချင်းမှာဒါမျှတာတာပဲအဲနောက်တစ်ခုပြန်ပြီးတော့ကြည့်မယ်နော်နောက်တစ်ခုပြန်ပြီးကြည့်မယ်ဆိုရင်အခုမေးစရာရှိတာကမိန်းကလေးကသူ့မှာယောက်ျားမရှိဘူးသူအပြူကြီးဆိုရင်ရောအပြူကြီးဆိုရင်လည်းသူအပြူကြီးတယောက်အတိုင်းဒါသူဘယ်လောက်လို့မလဲဘယ်လောက်လို့မလဲယောက်ျားလေးတယောက်လောက်တော့သူ့မှာလိုအပ်ချက်မရှိနော်ယောက်ျားလေးတယောက်လောက်တော့နော်သူ့တကူကြီးတယောက်စာပဲသူလိုမှာအဲ့ဒီအတွက်လဲသူ့အတွက်တပုံဟာသူ့အတွက်နည်းတယ်လို့ဆိုစရာမရှိဘူးဒီလိုပြန်ပြီးတော့ဗတ်ချိလိုက်ရင်အကုန်လုံးမျှတာနောက်တစ်ချက်ပါလဲဆိုတော့ကျွန်တော်အခုစာအုပ်လေးတော့ဘာသာပြန်ထားတယ်ဟာဇတ်မော်လနာခါလီဆိုင်ဖူလာရာဟ်မာနီဆပ်ကေသူကဗုဒ္ဓဂယာမှာကျွန်တော်တို့အိန္ဒိယမှာဗုဒ္ဓဂယာရှိတယ်အဲ့ဒီမှာဘာသာပေါင်းစုံဆီမီနာတစ်ခုလုပ်အဲ့ဒီဆီမီနာမှာအဲ့ဒီစာတန်သူကအစ္စလာမ်နဲ့ပတ်သက်ပြီးတင်သွင်းရတာပေါ့နော်စာတန်တော်တော်ကောင်းတာနော်လူတယောက်မွတ်စလင်မဟုတ်တဲ့သူတယောက်ဖတ်လိုက်ရင်လည်းအစ္စလာမ်နဲ့ပတ်သက်ပြီးသဘောပေါက်သွားနော်ဟိုအစ္စလာမ်တယောက်ဖတ်လိုက်ရင်လည်းကိုယ်သာသနာနဲ့ပတ်သက်ပြီးကိုယ်တိုင်းကွက်ကွက်ကွက်မြင်သွားမယ်နော်အစ္စလာမ်ဒီစာအုပ်လေးလည်းဒီတပတ်နှစ်ပတ်လောက်အတွင်းထွက်လိမ့်နော်အဲ့ဒီစာအုပ်မှာရေးထားတယ်အစ္စလာမ်ကနော်အစ္စလာမ်ရဲ့စီဝါရေးစနစ်တွေအစ္စလာမ်ရဲ့အမွေစနစ်တွေကိုကြီးလိုက်မယ်ဆိုရင်တဦးကောင်းတယောက်ကောင်းကိုအစ္စလာမ်ကနော်မလူလာဘူးအစ္စလာမ်ကဖြန့်ကျက်မှုစနစ်ကိုပဲလူလာဥပမာဖြစ်နော်အစ္စလာမ်ကဘာပြောလဲဆိုရင်စီဝါလုပ်တယ်နော်တွေးပြီးလို့အစ္စလာမ်ကပူကြိုက်တယ်အဲ့ဒါကိုအစ္စလာမ်ကပူပြီးနော်သူနဲ့သူနဲ့ share လုပ်တယ်သူနဲ့သူနဲ့ share လုပ်တယ်ပူကောင်းတယ်နော်လူနှစ်ယောက် share လုပ်တယ်တွေးလို့ဒါပေမဲ့တစ်ခါပါလေဒီနေ့ခစ်တကယ် CY စနစ်မှာကနော် share မှာကအမျက်ကိုပုံသေးတတ်မှတ်ပြီးသားနော်အမျက်ကိုပုံသေးတတ်မှတ်လိုက်တယ်ဥမာဖြစ်နော်လူတစ်ယောက်သွားပြီးနောက်တနေရာမှာ share ထည့်တယ်နော်သိန်းတရာထည့်တယ်ဟိုကပြောတယ်မင်းသိန်းတရာထည့်တယ်တော်မင်းတလား3သိန်းပေးနော်3သိန်းပေးဒီတော့3သိန်းပြီမှာဒါပေမဲ့တကယ်တမ်းသိန်းတရာနဲ့သူရင်းပြီးအလုပ်လုပ်တော့မူကြီးကဘလောက်ရလဲဆိုတော့ထားပါတော့6သိန်းလောက်ရဒါပေမဲ့ तू ဘလောက်ပဲပေးရလဲ3သိန်းပဲပေးရဒီတော့ share ထည့်ထားတဲ့သူက3သိန်းပုံသေးပဲသူ့အတွက်တွတ်တက်တွတ်တက်ကြောင်းမရှိဒါပေမဲ့အဲ့ဒီ share ကိုကင်ပြီး3ဆွဲတဲ့သူအတွက်ကသူ့အတွက်တွတ်တက်တွတ်တက်ကြောင်းရှိတယ်ဘာလို့လဲဆိုရင် तू ကသူ့ပစံအနေနဲ့အမြတ်ရတယ်ဟို share ပစံအနေနဲ့ तू ကထက်ရသေးတယ်ထက်ရသေးတယ်ဒီတော့ဒီသဘောမျိုးရှိအစ္စလာမ်ကဘာပြောလဲဆိုရင်အားလုံးမျှမျှတက်တက်သွားရလုံငန်းတစ်ခုမှာလူ9ယောက်ရှယ်ရဆိုရင်အမျက်ကျရင်လည်း9ယောက်ခွဲရနော်9ယောက်ရှယ်ဘာဖြန့်ကျက်မှုစနစ်နော်လူတစ်ယောက်ကွက်ပြီးချမ်းလာသွားတဲ့စနစ်အစ္စလာမ်ကမလူလာဘူးဖြန့်ကျက်ပြီးတော့ तू တလောက်ရရင် तू လည်းတလောက်ရမယ် तू လည်းတလောက်ရမယ် तू လည်းတယောက်လည်းရမယ်လူ9ယောက်ရှိရင်9ယောက်လုံးနော်စားနိုင်တောက်နိုင်အဆင်ပြေတာနဲ့တယောက်ကချမ်းသာပြီး4ယောက်ကဆင်းရဲနေတာနဲ့အဲ့ဒါဘယ်ပုံစံပူကောင်းမလဲဒီနေ့ကမ္ဘာပေါ်မှာလည်းကြည်ကြည်ဒီလိုတိုင်းပြည်နော်ဒီလိုတိုင်းပြည်မှာစီးပွားရေးကောင်းနေဆိုရင်အဲ့ဒီတိုင်းပြည်မှာချမ်းသာတယ်သူများတယ်ဒီလိုတိုင်းပြည်မှာစီးပွားရေးမကောင်းဆိုရင်အဲ့ဒီတိုင်းပြည်မှာလူတချို့ကကွက်ချမ်းသာပြီးလူများစုကဆင်းရဲတယ်အစ္စလာမ်ကအဲ့ဒီစနစ်ကိုအားမပေးဘူးနော်လူတချို့ကွက်ချမ်းသာပြီးလူများစုဆင်းရဲတဲ့စနစ်အစ္စလာမ်ကအားမပေးဘူးအစ္စလာမ်ကဘယ်လိုစနစ်လဲနော်အားလုံးမချမ်းသာရင်တော့မှအားလုံးအဆင်ပြေရမယ်အဲ့ဒီစနစ်ကိုအစ္စလာမ်ကဦးစားပေးတယ်ဒါကြောင့်အစ္စလာမ်ရဲ့အမွေစနစ်ကိုလည်းကြည့်ကြည့်နော်အမွေစနစ်ကိုလည်းအစ္စလာမ်ကဖြန့်ကျက်ထားတယ်။နော်မိဘတီလို့ဒါသမီးပဲယူရမယ်။တီလို့လည်းမဟုတ်။နော်အစ္စလာမ်ရဲ့အမွေစနစ်မှာတစ်ခါတခါနော်မိဘတီတယ်၊တားသမီးရောရှိတယ်။နော်သူတို့ရသွားတယ်။တစ်ခါတခါတားမရှိဘူး၊သမီးပဲရှိတယ်ဆိုရင်အမွေကအထက်ပြန်တက်တာတို့ဘေးဘက်ကိုပြန်သွားတာတို့ဒီလိုရှိတယ်။တစ်ခါတခါနော်ကိုယ့်ရဲ့ညီကိုမောင်တို့မှကိုယ်တည်သွားလို့အမွေရသွားတဲ့ပုံစံလေးအစ္စလာမ်မှာရှိတယ်။နော်ကိုယ်တည်သွားလို့ကိုယ့်အဖေကပြန်ပြီးအမွေရသွားတဲ့ပုံစံလေးအစ္စလာမ်မှာရှိတယ်။ဖြန့်ကျက်တဲ့စနစ်ကိုသွားနော်ဖြန့်ချက်တာလူတယောက်တည်းကိုပုံပြီးငွေမပေးဘူး။နော်လူလေးငါးယောက်ကိုဖြန့်ချက်ပြီးပေးတယ်။အဲ့ဒါများသောအားဖြင့်အစ္စလာမ်စီးပွားရေးပုံစံနေအစ္စလာမ်အမွေစနစ်တရားအဲ့ဒီပုံစံကိုဟိုအဓိကအခြေခံထားတယ်။ဒီတော့အစ္စလာမ်သာသနာမှာအခုနကျွန်တော်တင်ပြသလိုအမျိုးသမီးတယောက်တည်းအခွင့်အရေးနော်မနေဘူး။နော်အခွင့်အရေးမနေဘူး။တစ်ဖက်ကအမျိုးသမီးကိုအစ္စလာမ်ကနော်ပရဒါနဲ့နေပြောတယ်။နော်တစ်ဖက်ကအမျိုးသမီးရဲ့အကောင်းဆုံးနေရာအိမ်လို့ပြောတယ်။ဒါပေမဲ့တစ်ဖက်ကလည်းအစ္စလာမ်ကဘာပြောထားလဲ။နော်အမျိုးသမီးရဲ့ရှာကျွေးဖို့တောင်းဝန်ကလည်းသူ့ယောက်ျားရဲ့တောင်းအစ္စလာမ်ကဒီလောက်အထိပြောထားတယ်။မိန်းကလေးတယောက်သူ့မှာယောက်ျားရှိတယ်။အဲ့ယောက်ျားကိုရှာကျွေးဖို့ဒါနော်သူဒီမိန်းကလေးကိုရှာကျွေးဖို့ယောက်ျားရဲ့တောင်း။ဟိုယောက်ျားမရှိဘူး။
ယောက်ျားမရှိရင်သားအရွယ်ရောက်သေးတာရှိတယ်အဲ့ဒါဒီမင်းကလေးကိုရှာကြည့်ဖို့သားရဲ့တောင်းအောင်နော်အကဲကြီးသားလည်းမရှိဘူးဆိုလို့ရှိရင်နော်အခုယောက်ျားလည်းမရှိဘူး